Hello, alam mungkin lah. Pula macam ni juzu baris. Selepas itu lalu Champions League malah Ronaldo sistem pilih ni kah dah mekui le. Bukan mekui le kama pilih pet di le jenuh pola ibu ya. So arah ni ni pet pilih jenuh ni ni lipoji ya. So Ronaldo sistem malah jenuh di Copenhagen Manchester City dua ni le. Manchester City dua dah jenuh naud singgu dah tenai umi pungsem juga. Copenhagen ah jenuh ni le Bayern Munich do Manchester United ni osu itu osu le caga le sui melu. Alat ni kau mni ya. Tu dia kanzi bukan. Kanji kat lawati jenuh ni, cini kaum ni bu, bayam ni nacho kasar eh, nacho selong turu ni ni, tercho tadi cabi do, bayam ni tanya kuih macam tadi cabi do, turu kuih macam do, turu ni dah one two lawan ni kacau awam itu turu semua sangkai rasio, dekai kaum ni quality do jenuh ni kaum ni lagi macam no, time ni lu jenuh turu ya kanji kat lawan dek time nak kuri sim ni bu, biro biro sih, perlu biom le, bayam ni sura kali dia di jenuh ruci no, osu ema agang tu sui, dekai dekai tu ni dah luk lah tini lebe tu tini lawati jai. Banyak alat di jenaruh ni, cini kaum ni juga, no, so, entah lalu di Manchester City garo jenaruh di Kobe Higgins, nama dia Nelson Gota tua buat tu, jenaruh cini ada amnya ibu biru sih dia, bapa, Ronaldo sistem di Manchester City garo, lama ni, perungguan mah pihak kaum ni cari sura masih juga, Manchester City jenaruh gugur kaum ni jenaruh pihak apa, no, Manchester City Ronaldo sistem yang cedek dini ni, nampun cakap ni perungguan mah masih juga, no, amnya apa ni banyak ni, bapa, live video baru ni jenaruh tu dia, bapa. So, bano, kami hingga ingin cobi do Siri ga dalih tetap awam abe di sini maro. Live Siri ga channel ini di Real Madrid ni channel tweet me, bapa. Di Manchester City ni ada usul dia pade Live Siri ga asin ni ni agan itu lah, bapa. No, di ni ama channel ini ni Live Siri ga ayah ni anji do mahabu ya, no di kezabu ya payau, bano. Dah macam tu, di mana cili mumisiu. Ayah kezabu ni anji mumisiu tu, macam cili muka channel mumisiu. Real Madrid tu baru ga dia di mata agak nak, tu tu pino channel Champions League tu Premier ni. So, di bawah Champions League tu Laliga nak khusus lo matru kau na. Cawbuk zara ni matru cawbuk lo naik ni biar osuma. Nabuli lo rutin ni pare, air dia mati ya, no. Dah biar air buat matru saya cawguri tu mido, kena gube tru piara. Lagu jiji ni apa ni? Oh, belum mah, bano. Di live zito kau melu ebau. Nampak live zika amirian lo tu orang no sistem tu cioli misi juga, di lah. Terus memang aje ni, dia baru leh seorang tu Manchester City tu nanti lu, so Real Madrid ni apa kah? Piala Buenos Aires tu kaum dia ni dia pilih dia tiaga, cuma orang seni gua tak pula aje ni aku video niapa ni, tak kubeh sih deh. Baru leh dah Real Madrid macam yang hari kah sekarang biar lagi ada lah. Hore ni kah be TV lawa tengah terjah tua di leh, so Sanabana pada video Real Madrid kah yang pihat nanti ni bi. Sanabana pada video, bano Rudy galau be sih lu deh cemare, no terus Nacho Rudy kah lagi sahre, Nacho drama tengah yang ni deh lah ramu deh, so no. Lalu dia masukin angka korang yang kibar kali permainan yang ni piau tu abi. Nasrul Real Madrid kat dia piat nari lo sini dia. Taka terus dia piat nari. Tyson ni kau ni kalau piat nari mahal juga no. Naudang kat Real Madrid piat nari. Tapi jang piau dia piat kau piat lari. Mereka ni di Ronaldo sistem Real Madrid dengan Leipzig ni tu ni dia ni ama. Cengke buat no. Jono orang tapi dia macam team juga no. Cengke dia jauh masih buat jono usaha. PSG kat Real Sociedad ni jono tu ni. PSG tu naudang kat KU ni boleh piat. Lepas PSG kat jono di Terus ye, bano di penting liguan masa lalu sih, no sente masih ni dia suami champion lagi mah terus di mana awal semua cakap rane ni, lepas itu ye dia di kezahan ka, taisi ka tanya ni dia mah pare biak, kini yang babi godu ini tu mah halu sih, jadi exam hari ka jenuh relai biak mah pibu biak dia mana, tu tu bino di, jauh biok taisi masa lalu sih, pikir le jadi ye, lupa ni ada taisi exam hari ni awal sih dia, kandar ramus ko jenuh di kolumuan iyo, no biro sih ni tahu mana Usman Dembele biak, belum mah cai sama miu, tiada. Belum mah cai saya memilih. Padua mah, padu ni aye ane cegu mampir makzana muka. Tapi sekarang, asensi Europe baru kena mah takkan lebih kudu ini awe siya. Kena mah kali cerun ini PSG mah, lunge lebih deh bano di Vitinha ne cerun beli je Emery sura eksamari ya. Sekarang ni belam tu siri dia. Eri eksamari mampane, uga diru kena ka, bama mahu tiada. Naja bano PSG ka, champion le di Ronaldo sistem Real Sociedad ni tu dia kama cerun tenar lagi dua mah mahu. Macam apa ni? Biar kita cengin orang cengin hari ni. Padahal ni sebab sosial kita dia di maga cenderung ini terlalu simple ni dia tenem apa hari tu cenderung pelu yare. Tuh di bina orang terlalu ini ni lesi di champion le osu masuk usin lebe sosial kita osu di ma senten ni tak kira ya. Tapi orang osu di ma terus yang entaru pame Benfica lu tu tenem pame ya. Lu cawe ma tungwe na tungwe di showwe ramu sih tu dia mana. Dah cakap kau nak gua yari, kan cakap nak gua piyari. Tapi entah lu tim juga ada, biar pujin nak. Ada jangan lalu dema di susi daru baru suram juga. Yang ini ni dema, ma pau bano. Yang ini ni dema, ma pau. Jangan lalu dema suruh ini cuma piye jitu bano. Dalam macam apa ni time apa ni ni tham juga. Susi daru kalau si ma kedua cini kau ni tini ma pare bano. So nak gua kata Lazio ni banyak bo. Lazio ni banyak pula ma banyak orang cina utiri ramai sentikan itu terkiri.
เนาะဒါပေမဲ့ Lazio ကကျတော့ဒါအစ်စ်နှစ်ကနေတက်လာတယ်နောက်တစ်သင်းပေါ့ဗျာသူတို့အုပ်စုမှာဆိုရင် Atletico တို့တည်တယ်မလား Fiorentina 17ဆိုတဲ့အသင်းနေเนาะအဲ့ဒီမှာလဲ Lazio ကကျွန်တော်၃ပွဲပဲနိုင်တာเนาะ2ပွဲထိတော့မှရှုံးခဲ့တာတပွဲတည်းကြီးကြပြီးတော့ကျွန်တော်ကတော့ Lazio အနေနဲ့ဒါဘိုင်ယန်ကိုရှင်းနိုင်စရာအကြောင်းမရှိဘူးဗျဒီပုံစံနဲ့ဆိုလို့ရှိရင်တော့ဘိုင်ယန်ကတအားကြီးကောင်းနေလို့လားဆိုတော့မဟုတ်ဘူးတည်လားဘိုင်ယန်ကိုကျွန်တော်တို့ကြည့်ရင်ဒါအုပ်စု A ရဲ့ပွဲစဉ်တွေကြီးတဲ့ညိုတွေဆိုသိမယ်ပေါ့เนาะနိုင်တော့နိုင်နေတာပဲဒါပေမဲ့သူတို့ကကျွန်တော်တို့ဥရောပမှာတကယ်အင်အားကြီးနေတဲ့အသင်းတွေလိုမျိုးကြစ်လစ်မှုကမရှိဘူးတည်လားနောက်တန်းမှာကင်မင်ဂျီတအားကောင်းနေပြီးတော့ဟိုဘယ်လိုပြောဆိုတိုက်စစ်မှာဟယ်ရီကိန်းဂိုးတွေတအားသွင်းနေလို့ကွင်းလေကအဲ့လောက်ကြီးတည်ငြိမ်မှုမရှိဘူးသူတပင်းတော့ကွင်းလေမှာဂျိုဇူဝါကင်မစ်တို့ဘာတို့ကဒီယာဒီမှာအမားတွေတအားများတယ်သူဘေးမှာလည်းလီယွန်ကိုရက်စကာနဲ့တခြားကစားသမားတွေကိုမျှတုံးနေရတာပဲတည်လားဘယ်သူကမှတည်ငြိမ်အောင်မလုပ်နိုင်ဘူးဖြစ်နေတာဒါကြောင့်လည်းပဲကျွန်တော်ဘိုင်ယန်ရဲ့ဘက်ကကျွန်တော်နောက်ထပ်ကွင်းလေတယောက်ဝယ်ဖို့လုပ်နေတယ်ဇန်နဝါရီမှာဆိုတော့ဘိုင်ယန်ကအဲ့လောက်ထိပေါ့နော်သူတို့အားကောင်းတဲ့အသင်းတော့မဟုတ်ဘူးဘိုင်ယန်ကဘိုင်ယန်အဆင့်မှာရှိမနေဘူးဗျာကျွန်တော်အမြင်ယူဆကြရဆိုလို့ရှိရင်တော့ဆိုတော့ဥရောပရဲ့ပေါ့နော်သူတို့နဲ့အင်အားတန်းတူအသင်းတွေနဲ့ကစားတဲ့အခါသူတို့အတွက်လွယ်လာမှာမဟုတ်ဘူးဒါပေမဲ့လို့လာဇီယိုကအဲ့လောက်ထိမဟုတ်ဘူးနောက်တစ်ဆင့်တော့တက်လာတယ်အဲ့လောက်ထိမဟုတ်ဘူးဒါကြောင့်မနော်ဘိုင်ယန်ရဲ့ဘက်ကတော့ဒါနောက်တစ်ဆင့်တော့ကျွန်တော်မြင်အောင်ပါဒါပေမဲ့နောက်တစ်ဆင့်ရောက်သွားပြီ Ronaldo 16ကိုကျော်သွားပြီဆိုတာနဲ့ကြိုက်တဲ့အသင်းနဲ့တွေ့ဘိုင်ယန်အတွက်ကမလွယ်တော့နော်ဘာကြောင့်လဲဆိုတော့ဘိုင်ယန်ဟာအဲ့လောက်ထိကြစ်လိမှုရှိနေတဲ့အသင်းနဲ့မှာမပါဘူးဗျာဒီယာဒီမှာဆိုလို့ရှိရင်ဂိုးတွေတော့တအားသွင်းနေတာပဲတည်လားဒါပေမဲ့ပြိုင်ဘက်ကိုမထိန်းချုပ်နိုင်တယ်လို့ကျွန်တော်တို့ညတကယ်တကယ်ဘိုင်ယန်အစ်စ်ပုံစံမျိုးကိုကျွန်တော်မမြင်ရအောင်ပြောရရင် PSV ကကျွန်တော် Dortmund နဲ့ကန်ရမယ်ပေါ့ဗျာ PSV နဲ့ Dortmund နဲ့တွေ့ရတယ်ပေါ့ဆိုဒီနေရာမှာဒေါမွန်ကတော့ကျွန်တော်မရဏအုပ်စုမှာအဆင့်တစ်ကနေတက်ခဲ့တာကတော်တော်လေးစားဖို့ကောင်းတယ်တည်လား။ဘာကြောင့်လဲဆိုတော့သူပထမအဦးဆုံးပွဲကိုရှုံးခဲ့တာဗျာ။ PSG ကိုတူးစီးနေလားမသိဘူးသူတို့ရှုံးထားတာ။ PSG ကိုတူးစီးနေရှုံးပြီးတော့သူတို့တွေက Newcastle တို့အသင်းမျိုးကို2ပွဲဆက်နိုင်တယ်။အဲ့ဒီမှာနေတော့6မှတ်ရသွားရော။6မှတ်ရသွားပြီးတော့ဒီ PSG ဒီဗါလဲအဲ PSG ကိုဒုတိယကျော်တရေကစားတယ်။ပြီးလို့ရှိရင်ကျွန်တော်က AC Milan ကိုပထမကျော်တရေကစားပြီးတော့ဒုတိယကျော်နိုင်အောင်ကစားတယ်။အဲ့ဒါမျိုးနဲ့သူက7မှတ်ရပြီးတော့တက်လာတာ။ဆိုတော့ဒီအုပ်စုမရဏအုပ်စုမှာဥရောပရဲ့ပေါ့နော်ဒီမတူညီတဲ့၄နိုင်ငံကထိပ်သီးတင်းနေတဲ့ကစားတဲ့နေရာမှာစက်တမက်ရတယ်ဆိုတာမျိုးကတအားကိုကျွန်တော်တို့ကောင်းနေတယ်မှာပါတယ်လို့ပြောလို့ရတယ်သူတပြင်ပရီးမီးယားလိဂ်လိုမျိုးပေါ့နော်ကျွန်တော်အရင် physical ကိုအားကိုးတဲ့အသင်းနဲ့ကစားတာတော့မှသူတို့မရှုံးခဲ့ဘူးเนาะပြီးလို့ရှိရင်ကျွန်တော်တို့ဒီ PSG လိုမျိုး individual performance အရင်ကောင်းနေကစားမှတွေပါတာတော့မှသူတို့ဘာမှသိမဖြစ်ခဲ့ဘူးဗျာဒီလားဒါကြောင့်လောလောဆယ်မှာဆိုရင် Dortmund ကပြည်တွင်းမှာတော့သူတို့ကအဲ့လောက်ထိမဟုတ်ဘူးပြည်တွင်းမှာတော့သူတို့တွေဖြစ်တင်တာနဲ့ပို့ပြီးတော့တိုင်ပတ်နေတယ်မေပြပါမှာတော့သူတို့တအားကစားကြတယ်ဗောနော။အဲ့တော့ဒေါမွန်ကတော့တော်တော်အဆင်ပြေတယ်။ဒါပေမဲ့လို့သူတို့နဲ့ရှင်ကစားမဲ့ PSV ကကျွန်တော်တို့နေအဲ့လောက်ထိကျွန်တော်တို့မဟုတ်ဘူးဗျာနော်။ဟိုအာဆင်နယ်နဲ့တအုပ်စုတွေပါအုပ်စု B ကနေသူတို့တက်လာတာ။ဟိုကိုးမှတ်ရတယ်ဗောဗျာ။6ပွဲမှာကိုးမှတ်ရတယ်ဆိုတာမျိုးကမဆိုးပါဘူးနော်။ဒါပေမဲ့လို့ PSV ရဲ့ခံစစ်ကကျွန်တော်တို့အဲ့လောက်ထိကျွန်တော်ကောင်းမနေဘူးဗောနော်။ကောင်းမနေဘူးဆိုတော့ဒေါမွန်ကလည်းနေရာစုံကနေဂိုးသွင်းနိုင်နေပြီဆိုတဲ့အခါကျတော့PSV အတွက်တော့မလွယ်ဘူးပေါ့ဒါပေမဲ့လို့ Dortmund လည်းမထင်မှတ်ပဲနဲ့ကြံခဲ့မှာဘာလို့လဲဆိုတော့လက်ရှိသူတို့ကပြီးပမှာကောင်းနေပြီမြေပြင်းမှာအခြေအနေကောင်းမနေဘူးဆိုကြတဲ့ခြေသွဲမတည်ငြိမ်ဘူးဆိုတာမြင်နိုင်နေဗျာခြေသွဲမတည်ငြိမ်တဲ့ရွေးကတော့ပို့ပြီးတော့အန်ဒီယံများတဲ့ကလပ်တင်းတစ်ခုနဲ့တွေ့လေပို့ပြီးတော့ကျွန်တော်တို့ကတိုင်ပက်ရလိမ့်မယ်နော်ဒါကြောင့်လောစီမှာဆိုလို့ချင်းဇန်နဝါရီမှာလူခေါ်မဲလို့ပြောပြီးမဲလို့ Dortmund ရဲ့ဘက်ကဘယ်တော့မှစူပါစတာတွေနဲ့အရန်အားကိုးရတဲ့ကစားသမားတွေကိုခေါ်လို့မရှိဘူးသိတယ်မလားအဲ့လိုမျိုးဆိုတဲ့အခါကျတော့ PSV ကမထင်မှတ်ပဲနဲ့လည်းဒုက္ခပေးနိုင်ပြီမြေဒါ Dortmund ရဲ့ဘက်ကတော့တက်သွားနိုင်ဘူးတော့များတာပေါ့နော်ဆိုတော့ Inter Milan နဲ့ Atletico Madrid ပေါ့နော်ဒီပွဲကကျွန်တော်တို့တော်တော်ကိုစိတ်ဝင်စားဖို့ကောင်းတယ်။ဘာကြောင့်လဲဆိုတော့နှစ်သင်းစလုံးဟာကြစ်လစ်မှုနဲ့ပေါ့နော်။ဒါမာမာထန်ထန်ကစားမှုကိုအသားပြေးကြတဲ့အသင်းတွေမှုလို့ပဲ။ Inter ဆိုလို့ရှိရင်လည်းပဲကျွန်တော်တို့အနေနဲ့ဘယ်လိုပြောမလဲလက်ရှိသူတို့ကအရင်ကြစ်လစ်မှုရှိရေပေါ့နော်။ဒါပေမဲ့လို့သူတို့အုပ်စုမှာအုပ်စု B ကအုပ်စုဒီပေါ့နော်အဆင့်နှစ်ကနေတက်လာတယ်ဗျာ။6ပွဲမှာသူတို့3ပွဲနိုင်3ပွဲတရေကျပြီးတော့ပေါ့နော်။ဒါခန်းစစ်က5ခုပြီးထားရတယ်။Inter ဟာအဲ့ဒီနေဟာနဲ့တက်လာတာပါဆိုတော့ပြီးခဲ့တဲ့နှစ်က Inter လို့တော့မဟုတ်ဘူးပေါ့ဗျာအဓိကကစားသမားတွေကိုလက်လွတ်ထားတာပါညာနဲ့သိတယ်မလားနော်ဒါပေမဲ့လည်းလက်ရှိမှာဆိုလို့ရှိရင်သူတို့အနေနဲ့ပေါ့နော်ဒါ Inter ရဲ့ဘက်ကမာမာထန်ထန်နဲ့ Atletico တို့ဒါတုံ့ပြန်သွားနိုင်အောင်ပဲပုံစံမျိုးပါ Atletico ရဲ့ဘက်ကလည်းသူတို့အုပ်စု E မှာတော့သူတို့အဆင့်တက်ကတက်လာတယ်ဒါပေမဲ့သူတို့အုပ်စုတွေမှာ Lazio တို့ Fiorentina တို့ Celtic တို့အသင်းမျိုးတွေဗျာထင်ကြီးစရာကောင်းတဲ့အသင်းတွေအများကြီးမပါဘူးသိတယ်မလားနော်ဒါအပြင်အဲ့ဒီ6ပွဲမှာလည်းသူတို့က6ဂိုးပေးထားပြီးတော့18ဂိုးကြီးရတယ်ဒါကကျွန်တော်စက်တင်နဲ့ပွဲမှာ6ဂိုးသွင်းခဲ့တာပါလို့ဆိုတော့ဒီလေးရှုံးပွဲမရှိဘဲနဲ့တက်လာတာပေါ့နော်6လေးပွဲနိုင်ပြီးတော့2ပွဲတည်ရင်တက်လာတာဖြစ်လို့တယ်အက်သလက်တီကိုအဲ့လောက်ထိရှော့တက်လို့ရတယ်မှာမပါပါဘူးဒါပေမဲ့လို့ဒီပွဲကပြောရအရန်ခတ်နေပြီးတော့ပေါ့နော်နှစ်သင်းစလုံးကခန်းစစ်ကြစ်လစ်မှုကိုအသားပေးကြတဲ့အသင်းကြီးဆိုတဲ့အခါကျတော့ကျွန်တော်အင်တာကိုပဲပို့ပြီးတော့ထင်တယ်ဒီကနေ့ပြောရရင်နော်အင်တာကိုပဲကျွန်တော်ပို့ပြီးတော့ထင်တယ်အဲ့တော့ပြီးခဲ့တဲ့နှစ်ကအင်တာနဲ့အပြောင်းလဲတွေအများကြီးလုပ်ထားတာတော့မှအလောက်ကြီးကျသွားခြင်းရှိတယ်လို့ကျွန်တော်တော့မထင်ဘူးဗျာနော်အဲကြောင့်အက်သလက်တီကိုဆိုတာမျိုးတည်းကျွန်တော်အင်တာကိုပို့ပြီးတော့မျှော်လင့်နေတယ်တော်တော်လေးပဲဒီနှစ်သင်းကပြည်တွင်းမှာကောပြည်ပမှာကောတော်တော်ကိုအချိန်ကြီးကောင်းနေကြတဲ့အသင်းတွေပေါ့နော်
So, Borduga, Arsenal tweeted, now the boy, Borduga, Arsenal tweeted, boy. Tell Arsenal got the Premier League, that's how Chinja and you could see the Pamano to reach that drama, pure Lubano. Arsenal also be my truly lens to the new show gate again in a megun to the account gave me also permanent through Ted. No, Premier League Marie Druga, a set machine, you know, I'll got the near, that's how they McGuire and Nitan and PR beam with the red up Pisiniara. So, red where Arsenal in Nebono, to Pembra, pick on Pinine. အဲ့ကြောင့်လေဆိုတော့အဲကဲလို့သူတို့သာဗျာတကယ်အာကိုရတဲ့ကစားမတယောက်တန်ရရသွားပြီဆိုတော့ねပြဿနာတက်နိုင်တဲ့အနေအထားမျိုးဒါပေမဲ့လို့မိခဲအာတီတာအနေနဲ့ပြိုင်ပွဲကြီးအများကြီးသူအယုံဆိုင်စရာရှိနေတယ်ဒီပေါ်မှာသူရဲ့မန်နေဂျမန့်ကြီးဘယ်လိုလာမလဲဆိုတော့ကအများကြီးစကားပြောသွားမှာပဲဒါပေမဲ့လို့အာဆင်နယ်ရဲ့ဘက်ကလက်ရှိမှာပြိုင်ပွဲစုံမှာဘာလို့မြင်ဥရောပမှာမဟုတ်ဘူးပြည်တွင်းမှာမ
ဒါဘာစီလိုနာနဲ့အမှတ်တူပေါ့အဆင့်တစ်ကအသင်းနဲ့အကြံပြောလို့ရှိရင်တော့သူတို့ကဒီအုပ်စုမှာကအဲ့လောက်ထိမဟုတ်ဘူးပြတည်လားဘာစီလိုနာကလည်းပြောလို့သာပြောတာအဲ့လောက်ထိကောင်းတဲ့အသင်းမဟုတ်ဘူးတခြားဥရောပရဲ့ level ကောင်းတဲ့အသင်းတွေနဲ့ရှင်လိုက်မယ်ဆိုရင်နောက်ပြီးလို့ရှိရင်ကျွန်တော်တို့ဒါ Shatter တို့ Antrim တို့ပါတာဗျာအဲ့ဒီမှာတိုက်စစ်ကနော်6ပွဲမှာ15ခုရပြီးတော့ခန်းစစ်က8ခုပဲပြီးထားတာမျိုးကတိတ်အထင်ကြီးတရားကောင်းနေတယ်မှာမရှိဘူးဆိုတော့တခုကပေါ့နော်ပေါ်တူတို့ဘာလို့ဆိုတာမျိုးကအရင်မာတယ်ကစားရတာနော်ဒီ rounder 16ဆိုလို့ရှင်ပို့ပြီးတော့တော့မှစိုးတယ်ဗျာတိတာတော်တော်ကိုမာတယ်ကစားရတာနိုင်ရင်တော့မှ9ပြတ်မှာမဟုတ်ကြိုက်တဲ့အသင်းတွေတွေ့အဲ့လိုမျိုးပေါ့နော်အဲကျွန်တော်ကတော့လက်ရှိမှာ rounder 16မှာတော့ပေါ်တူကအာဆင်နယ်နဲ့တွေ့တာဖြစ်နေတယ်သူတို့ကန်ဆိုးတယ်လို့ကျွန်တော်ပြောလို့ရတယ်နော်အာဆင်နယ်ကိုအများကြီးသူတို့ရှင်ကစားနိုင်ကြတော့အကြောင်းတော့မရှိပါဘူးဒါပေမဲ့လို့ပေါ်တူဂီအသင်းတွေနဲ့ဆိုလို့ရှင်အာဆင်နယ်ကမထင်မပဲယုံကံမလားပေါ့ပြီးခဲ့တဲ့နှစ်ကလည်းယူရိုပါလိမှာသူတို့ဒီ Sporting လာလားစပိုတင်းနဲ့ကစားတယ်သူတို့ဒီတိုင်ပတ်ခဲ့တယ်ဗျာယူရိုပါလိကနေထွက်သွားရတယ်အဲ့ဒီတော့ငါဆိုလို့ရှင်လေဗျာအာဆင်နယ်ကိုကျွန်တော်အများကြီးထင်ထားခဲ့ကြတာပဲအမေအဲ့ဒီတော့ငါတော့ကစားမားတွေကိုပွဲထုတ်တဲ့နေရာမှာသူအပြောင်းလဲတွေလှုပ်လာတာကြီးပါတယ်ပေါ့ဗျာဒါကတော့ Champions League ပေါ့မတူညီတဲ့အရာဖြစ်သွားပြီဗျာနော်ဆိုတော့ပေါ်တူတက်ကတော့ဒါတို့တို့ကန်ဆူးတွေပြောရမယ်တိုးတော်လေးပဲရှေ့ကျွန်တော်တို့ညဒီပေါ်တူဂီအသင်းတွေလိုမျိုးဒုက္ခပေးနေမှာတော့ကျွန်တော်တို့ကြည့်ရမယ်နော်ဆိုတော့နောက်ထပ်တစ်ပွဲနောက်ဆုံးပွဲအနေနဲ့ဒါနော်နာပိုလီကဒီဘာစီလိုနာနဲ့လက်ခံဘာစီလိုနာနဲ့ရှင်ပိုင်ကစားရမယ်ဒီနေရာမှာဘာကြီးကကျွန်တော်ခုနကပြောလို့ရတယ်သူတို့အုပ်စု H မှာအဆင့်တက်ကနေတက်ခဲ့ပြီမဲ့လို့ပေါ့နော်ကျွန်တော်တို့ဒါအဲ့လောက်ထိအထင်ကြီးတရားကောင်းမတည်ဘူးဗျာသူတို့အုပ်စုမှာကဘာမှအန်ဒီရပေးနိုင်တဲ့အသင်းကအများကြီးရှိတာမဟုတ်ဘူးအာမင်းကလည်းရှတ်တာကိုရှုံးသွားသေးတာပါညာဆိုတာက okay မှန်တယ်နှစ်ပွဲရှုံးတာကမှန်တယ်ဗျာသိတယ်မလားဒါပေမဲ့လို့ပြောချင်တာကအဲ့လောက်ထိဟုတ်မနေဘူးသိလားအလောက်တီဟုတ်မနေဘူးဘာစီကဆိုတော့နာပိုလီကိုရှင်ကစားနိုင်မှုကဘယ်လို့မှမလွယ်ဘူးဗျာနာပိုလီကလက်ရှိမှာသူတို့အုပ်စုစီမှာရီယဲရိုနဲ့တအုပ်စုတယ်အဲ့တအုပ်စုတွေကနေပြီးတော့သူတို့ကတက်လာတာပေါ့နော်ဒီရှစ်မှတ်กว่าတယ်ဗျနှစ်ပွဲတိသူတို့ရှုံးနေဗျာเนาะ6 3ပွဲပဲသူတို့ကနိုင်တာတပွဲတိကြပြီးတော့သူတို့ဒီနှစ်ပွဲရှုံးနေပေါ့เนาะဆိုတော့ဒီ10 19ရတယ်9ပြီးရတယ်ပေါ့ဗျာ Real Madrid ကိုပဲ9တိတော်တော်များများပြီးရတာသူတို့ဒါမျိုး Napoli ကကျွန်တော်တို့ညီနဲ့အဲ့လောက်ထိပေါ့เนาะညံ့နေတဲ့အတင်းမျိုးမဟုတ်ဘူးဗျာသူတို့အုပ်စုမှာကဆိုတော့ချစ်လိမှုကတော့ပြီးခဲ့တဲ့ယာတီကတော့မရှိတော့ဘူးဒါမျိုးဒီယာတီမှာကျတော့ကျွန်တော်တို့ညီနဲ့ပေါ့เนาะဒီမတူညီတဲ့ကစားဟန်ကြီးပို့ပြီးတော့မြင်ရတယ်เนาะပြီးလို့ချင်းတိုက်စစ်မှာကလည်း Kvara နဲ့ကျွန်တော်တို့ဒီ OCM နဲ့ကပရမယာဒီဆာမှာကျွန်တော်တိုင်ပတ်တူလူနဲ့လက်ရှိနောက်ပိုင်းမှာပြန်ပြီးတော့အတွဲအချိတ်ဆက်တွေမိနေပြီးเนาะအားမရတာကကျွန်တော်ကွင်းလေပဲနာပိုလီနဲ့ပတ်သက်ပြီးတော့ကျန်တဲ့နေရာတွေကတော်တော်ကိုအဆင်ပြေတယ်ဆိုတော့ဘာစီလိုနာအတွက်တော့မလွယ်ပါဘူးเนาะဘာစီအတွက်ကတော့မထင်မှတ်ဖြစ်နေဒီနေရာမှာတွေပြုတ်ကျကြံခဲ့နိုင်တဲ့အနေအထားမျိုးပါเนาะမထင်မှတ်ဘူးလို့တော့ပြောလို့မရပါဘူးတကယ်သူတို့နဲ့ကစားမယ်နာပိုလီကတော်တော်ကောင်းတဲ့နေရာမှာပါတယ်ကျွန်တော်တော့ဘာစီနောက်တစ်ဆင့်တက်လိမ့်မယ်လို့တော့ကျွန်တော်မထင်ဘူးဗျာเนาะဆိုတော့ဒါက rounder 16ရဲ့ပေါ့เนาะ16အသင်းပေါ့ဗျာဆိုတော့ညီကတို့အနေနဲ့ရောဘယ်ဒီဒီတွေကနေဘယ်သူတွေတက်သွားမယ်ထင်ကြလဲနော်ဆွေးနွေးကြပါအောင်အားလုံးကိုကျေးဇူးများကြီးပါတယ်ဆိုတော့နောက်ထပ်ဗီဒီယိုတွေမှာကျွန်တော်ပြန်ပြီးတော့တွေ့ပါမယ်နော်အားလုံးကိုကျေးဇူးပါ